ချို့တော့ပြုံးလေးတွေပြုံးထားလိုက်ပါလေမလို့တော့မုန်းတရားတွေမထားနဲ့လေသက်စွမ်းတလောက်ကိုညီလို့ရှိုင်းပေးရမယ်လေတူနဲ့တူကိုလေမူတီကြစိတ်လေးထားရှိကြရင်လေအေးချမ်းလို့တာရဆိုပြေမမလာမထားချနဲ့လေမကြမယ်လေလူဘဝခဏလာတဲ့အေးတွေစုံတွေ့ကြအခိုက်တန်လေးမှာမြင်မြတ်တဲ့နှလုံးသားနဲ့ဖြူစင်အောင်လေးပရာဟိတစိတ်တလေးအကောင်းဆုံးပါလေးပီတီကိုစားအဖြစ်စေမယ်လေလူချင်း